ဒီလိုဘတ်ဂျက်ဖြည့်သွားများဟာသူတို့နဲ့ဆက်ဆက်နေတဲ့တစ်ဖက်နိုင်ငံကလုပ်ငန်းရှင်များပိုင်ဆိုင်သောဟိုတယ်များတက္ကသိုလ်ကမ်းများအမတ်တရပစ္စည်းဆိုင်များဈေးဆိုင်များဖတ်သောဆိုင်များမှာပဲဆားရတဲ့အတွက်ကျွန်တော်တို့တိုင်းရင်းသားလုပ်ငန်းရှင်များအနေနဲ့ခံစားခွင့်နည်းငယ်ရေးဆိုတဲ့သတင်းကိုလည်းကျွန်တော်ကြားသိနေရပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဒဂုံမြို့နယ်မက်သရာနယ်မှာဆိုလို့ရှိရင် MCV ခမကွယ်ရှိပါတယ်ရင်းမြင်နေမှာမြန်မာကချာဖယ်လီဇောဝကြီးတော်ကရောက်လာလို့ရှိရင်အောက်ထပ်ပဲသွားရတယ်တခြားနေရာဝင်လို့မရပါဘူးတခါတလေဇီရိုဘတ်ဂျက်ဖြီးသွားရင်တွေ့ရခါမှာဟေးဖွဲရချိုင်းနာတောင်းချိုင်းနာတောင်းမှမပြီးပါလေအဲ့ဒီပဲသွားတယ်ကျုံနိုင်ငံမှာရှိတဲ့သက်ဆိုင်ရာပြည်နယ်အစိုးရကနေပြီးတော့ကျွန်တော်တို့နိုင်ငံကိုလာမဲ့သူတို့နိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေမြန်မာနိုင်ငံကိုတွက်လဲဖို့အတွက်ဆိုပြီးတော့ package tour တွေကိုစီစဉ်ပါတယ်စီစဉ်တဲ့နေရာမှာဒီ package tour ကိုစီစဉ်တဲ့နေရာမှာလေလက်မှတ် freeမြန်မာနိုင်ငံအောင်လာနေတဲ့ချိန်တွေမှာနေထိုင်စားသောက်စိတ် free အာနေထိုင်စားသောက်စိတ်လို့ပြောတဲ့နေရာမှာလည်းခုနပြောသလိုစားသောက်ဆိုင်တွေဟိုတယ်တွေပါပါတယ်ပြီးတော့အာကျွန်တော်တို့နိုင်ငံအောင်လာတဲ့ခါကျရင်တွားရလာတဲ့ခါကျရင်လည်း free ဆိုတော့ $0 ဒေါ်လာပတ်စံတစ်ပြားမှပေးစရာမလိုဘဲနဲ့ဒီ package ကိုသူတို့နိုင်ငံသားတွေကျွန်တော်တို့နိုင်ငံသားကိုခီးတွားဖို့အတွက်ဟို package စီစဉ်တာပါသို့တော့ဒီသူတို့နိုင်ငံကလာမဲ့နိုင်ငံသူနိုင်ငံသားတွေကသက်ဆိုင်ရာ travel agent သူတို့နိုင်ငံမှာရှိတဲ့ travel agent နဲ့ဆိုင်းကတိကဖို့ထိုးခဲ့ရတဲ့အခြေအနေတွေရှိပါတယ်။အဲ့ဒါကဘာလဲဆိုလို့ရှင်ကျွန်တော်တို့နိုင်ငံကိုရောက်လာတဲ့ခါကျရင်သူတို့ရဲ့သတ်မှတ်ထားတဲ့ souvenir shop တွေကြောက်စိမ်းဆိုင်တွေမှာကြောက်စိမ်းဝယ်ဖို့ဝယ်ရမယ်ဆိုတဲ့ကတိကဖို့တော့လက်မှတ်ထိုးခဲ့ရပါတယ်။အဲ့တော့သူနိုင်ငံသားတွေကတော့ဒီနိုင်ငံအောင်လာမယ်ဆိုလို့ရှင်ပတ်သက်သွားဖို့လာစိတ်စားစိတ်အကုန်လုံးကြပြားမှပေးစရာမလိုဘူးသို့တော်ညာလဲကျွန်တော်တို့နိုင်ငံရောက်လို့ရှင်ကျွန်တော်တို့နိုင်ငံမှာရှိတဲ့ကြောင်မြေကျန္တနာဆိုင်တွေမှာသူတို့တက်မှတ်ထားတဲ့ဆိုင်မှာပဲဝင်ရမယ်ဆိုတဲ့ဂရိကဝတ်နဲ့လာကြတာဖြစ်ပါတယ်ဒီတရုတ်နိုင်ငံသားဧည့်သည်ပဲဝင်ရမှုအခြေအနေကတော့2019ဇန်နဝါရီလနေပြီးတော့ဒီဇင်ဘာလအထိတနိုင်ငံလုံးတိုင်းတာနေဖြစ်လူရေ9,400,919ဦးရှိပြီးတော့ရန်ကုန်တိုင်းဒေသကြီးကိုဝင်တဲ့ကိသာဧည့်သည်ကတော့3,462,268ဦးရှိပါတယ်။အဲ့ဒီမှာမှ2019ခုနှစ်ဇန်နဝါရီလနေ့ဒီဇင်ဘာလအထိဖြည့်လျှော့ပေးခဲ့တဲ့ဒီဆက်ရောက်ဗီဇာပေါ့။ဗီဇာ on arrival ကြောင့်ကမ္ဘာလက်ကြီးတဲ့အဖြစ်ရန်ကုန်ဝင်ပေါက်ကနေဝင်ရောက်မှုကတော့3,355,585ဦးရှိခဲ့ပါတယ်။ဒါဖြစ်ပါရဲ့ဒီဆက်ရောက်ဗီဇာကမ္ဘာလက်အဖြစ်ဝင်ရောက်မှုက39ရာခိုင်နှုန်းဖြစ်တယ်ဆိုတာကိုတွေ့ရှိရပါတယ်။စုစုပေါင်းရောက်ရှိတဲ့ဧည့်သည်ရဲ့39ရာခိုင်နှုန်းကကမ္ဘာလက်ကြီးသွားဧည့်သည်ဗီဇာဖြင့်ဝင်ရောက်လာတာဖြစ်ပါတယ်။28ခုနှစ်ကာလတူဇန်နဝါရီလနေ့ဒီဇင်ဘာလအထိပေါ့ကာလတူကိုပြန်ပြီးတော့နှိုင်းရှင်ကြည့်မယ်ဆိုလို့ရှင်တော့ဒီရန်ကုန်ပြည်ပြည်လေးစိတ်ကနေပြီးတော့ဝင်ရောက်လာတာ83ရာခိုင်နှုန်းတရုတ်ကြီးသွားဥယျာဉ်တူတက်လာတာတွေ့ရပါတယ်။ဒါကကျွန်တော်တို့ဗီဇာကိုဖြည့်လျှော့ပေးလိုက်တဲ့အတွက်ကြောင့်လည်းပါတယ်လို့ကျွန်တော်တို့ဒီနိုင်ငံရဲ့ဒီအရှိကိုမျောတဲ့အဲဒီ is ကိုဟိုမျောတဲ့ကျမတို့ရဲ့ခီးသွွား policy ကြောင့်လည်းဖြစ်ပါတယ်တရုတ်ခီးသွွားတွေကိုဟိုစီစစ်ဆောင်ရွက်လည်းရှိပါတယ်စီစစ်ဆောင်ရွက်တဲ့နေရာမှာယနေ့အခါမှာတရုတ်နိုင်ငံဘက်ကငွေပေးချေခြင်းမရှိသောတချို့လုပ်ငန်းတွေအတွက်ကိုကျမတို့ကငွေကိုကြိုလွှဲဖို့ကိစ္စတခုကိုညွှန်ကြားထားတာဖြစ်ပါတယ်နောက်တရုတ်နိုင်ငံဘက်ကငွေပေးချေခြင်းမရှိတဲ့တရုတ်ရဲ့သူတို့ရဲ့ခီးသွွားကုမ္ပဏီတွေကိုကျမတို့နိုင်ငံဘက်ကနေ black list တွင်းထားဖို့အတွက်ကိုလည်းကြိုတင်စီစဉ်ဆောင်ရွက်ထားပြီးရှိဖြစ်ပါတယ်ဝင်ကြီးဖြစ်သွားတော့ဝင်ကြီးကောက်ပါတယ်သို့တော်လည်းပဲအင်္ဂလိပ်တို့ပါတကယ်နဲ့လူတို့ကြီးရလေးလဲအဲ zero budget ကတိုင်းသားလုပ်ငန်းရှင်တွေအများကြီးနာတယ်အဲဝင်ငွေတော့ရအောင်ရတော့ရတဲ့နဲ့ဝင်မရဘူးအင်္ဂလိပ်သူပြောပါတယ်အငယ်လွတ်တော်အဲဒီအငယ်တော့ရေမြင်နေဟာထွတ်ထွတ်တဲ့ကမှာတွတ်ထွတ်တဲ့ကမှာအဆိုပါ zero budget ကိုရောင်းနေတဲ့ဘီအောက်ခန်းကမြို့တော်စီပင်ရဲ့မြေပေးမယ်မြို့တော်စီပင်ဝင်ဝင်မရဘူးအဲ့ကခဏခဏပြောနေအောင်ပြည်သူရေမြင်ငှားရကမြေက86%ဧကပုံမှာ national war ငှားနေတယ်ငှားနေကိုငှားကပေးလုပ်တာနိုင်ငံတွေဘာမှတက်မလာဘူးအဲ့ national war အောက်ကနေသူကတစ်ဆင့်ပြန်ငှားတာအဲ့ MCB ခမကြီးရဆိုပါ MCB ခမကြီးရလေအဆိုကအချင်းပြောင်းမှာမဆောက်တဲ့နဲ့ဒီဇိုင်းကိုဆောက်သွားတာမြေအောက်ခန်းတွေပါ